ငယ်ချင်းတို့အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ဆိုတဲ့နဲ့ဆက်ပြီးမဲ့ Anime ကတော့ခိုက်ချင်တဲ့ဘက် A ရဲ့ Episode 8အထိပဲဖြစ်ပါရယ်ငါမလုပ်ရမလဲငါရဲ့အဆွမ်းကိုထပ်တုံးလို့မရတော့ဘူးတွင်းနေတော့ထိသွားခဲ့ပြီသူကအယမ်းမြန်တာပဲခိုက်ချူတွေထပ်တောင်းပုံမြန်နေပါလားဟာရှောင်းပြီးမဲ့ထပ်ထိသွားခဲ့ကဘာလဲဟာမမြင်ရတဲ့ဒါချက်တွေပဲကက်ဖ်ကလည်းခိုက်ချူအဆွမ်းကြောင့်ပြန်ကောင်းသွားခဲ့တယ်ဒီကောင်ကအတော်မှားနဲ့ခိုက်ချူပဲစံခိုင်မှုအိတ်လောက်ရှိတဲ့ဒိုက်ခတ်ချူတကောင်ဖြစ်နိုင်တယ်ဒါပေမဲ့အဲ့ကံကိုတိုက်ခတ်ရတာကထူဆန်းနေတယ်လို့ပဲဘာပဲဖြစ်ဖြစ်ရှက်တီးရမယ်ဒါနဲ့လက်ကိုအစွမ်းမြင်ပြီးပိုင်လိုက်လို့ကက်ဖ်ကကိုထိသွားခဲ့ပေမဲ့ကတ်စမီယူချီဒါတဲ့ချောင်းကကိုထဲမှာညှက်နေတာကြောင့်ဟိုရှိနာလည်းတိုင်ပတ်နေတော့ကက်ဖ်ကကဒါကိုချိုးပြီးထွက်ပြေးသွားခဲ့တယ်ကာကူမီတရီゾここを狙ってくると思ってたမိုးလင်းတော့မီနာတို့လည်းမြို့ကိုထိန်းချုပ်နိုင်ခဲ့ပြီးရှီနိုမီယာလည်းကက်ဖ်ကပြောင်းလာလို့ဝမ်းသာသွားခဲ့ကတဖက်မှာတော့မီနာကရှာရှာပါပါဆေးနဲ့ကြာနေတဲ့ပုံပဲအမှတ်တရထပ်ပုံရထားရမယ်မလုံးနဲ့ဟာဒါနဲ့ခတ်ချူနံပါတ်8ကတန့်မာလာငါထင်တာတော့ဒိုက်ခိုက်ကျူပဲဒါဆိုရင်လွန်ခဲ့တဲ့9နှစ်ကဖူကူအိုခါမှာပေါ်လာပြီးခနေ့ကပထမဆုံးချိန်ပေါ့ကန်ကောင်တာကခတ်ချူနံပါတ်8ကြောင့်သေးလို့မရှိသေးဘူးသူကရှန်လိုတဲ့ခိုင်းချူတော့မဟုတ်ဘူးအဲ့ဒါကြောင့်ထူးဆန်းနေတာဘာလို့ငါ့ရဲ့လက်နက်ကိုပဲတိုက်ခိုက်ခဲ့တာလဲသူ့ရဲ့လှုပ်ရှားမှုတွေကလူသားနဲ့တိုက်ခိုက်နေရသလိုပဲဘာပဲဖြစ်ဖြစ်ခိုင်းချူဆိုရင်တော့ရှင်းပြရမှာပဲအဲ့ချိန်မှာပဲဒူကောင်းဆောင်ဘာလို့လဲအီချီကာဝါလိုတိုက်ခိုက်ခဲ့တဲ့ခိုင်းချူကစာမေးပွဲမှာပေါ်လာတဲ့ခိုင်းချူပဲထူးဆန်းတာကသူကလူပုံစံလိုဖြစ်နေတာညနေရောက်တော့ဒန်ယာကြောင့်အားနေနေတဲ့ခိုင်းချူနံပါတ်9လဲကာလန်ဘော့ကလူတက်ကိုစားပြီးပုံစံပြောင်းလိုက်ကနောက်တစ်ချိန်ကက်ဖ်ကတို့ကိုတိုက်ခိုက်မှုကျင်းစီနေခဲ့တယ်။အီချီကာဝါနဲ့အီဟာရူလဲဒန်ယာတွေကနေပြန်ကောင်းသွားကြပြီးပြန်လဲကျူဆူပါတယ်။ဘာလဲဟာပထမဆုံးအချိန်မစ်ရှင်အောင်မြင်တဲ့ပွဲလေကဲစလိုက်ကြစို့အစ်စစ်ဝါကူအမဲသားပါ။တခင်လေးဟာရူအီချီလုပ်တဲ့ပွဲမှာအကောင်းဆုံးနေပြင်ဆင်ပေးပါမယ်။ဟာရူအီချီကဘာလို့လဲမသိဘူးလား။သူကခတ်ချူလက်နက်တွေကိုတီထွင်နေအီဆူမိုကုမ္ပဏီကိုဆက်ခံမဲ့သူလေဝစ်စုံနေလုပ်တဲ့ကုမ္ပဏီလား။အေးငါတို့ထပ်တော့အများကြီးပိုချမ်းသာတယ်။ပွဲစတော့ပရမောက်ဆုံးမရှင်မှာအလုံးကတော်ကြတယ်အဖွဲသားတွေစုံနေနေဆိုတော့အလုံးပြောကြတာပေါ့ချီယာအလုံးလည်းရှက်ခစ်လိုက်ကြတယ်ကဲကျညာစရာရှိတယ်ဟီပန်နိုကက်ဖ်ကမင်းရှာတွေ့တဲ့အချက်လက်တွေကြောင့်ဆုံးရှုံးမှုတွေရောကြခဲ့တယ်အဲဒါကြောင့်အမြဲတမ်းအဖွဲဝင်ဖြစ်ခန့်အပ်လိုက်ပြီးကာကွယ်ရေးအမှတ်တပ်ဖွဲ့သုံးကနေကျူဆူပါတယ်အကုန်လုံးလည်းပွဲခန့်လိုက်ကြတယ်မနေ့ရောက်တော့မီနာကဒီနေ့ကစပြီးတယ်ဝင်သသားဖြစ်ခန့်အပ်လိုက်ပြီးအစွမ်းကုန်တိုက်ခိုက်ဖို့တစ္ဆာပြုပါတယ်ဒါဆိုရင်ခွင့်ပြုပါအောင်သိပ်ပျော်မနေနဲ့ငါနဲ့အတူတိုက်ခိုက်ဖို့ကဝေးသေးတယ်နော်အေးပါနင်းကိုတရားဝင်တသားဖြစ်ခန့်အပ်ပြီးဖို့ပြောတာကဒူကောင်းဆောင်ဟိုရှိနာပဲအဲ့တော့သူ့ကိုစိတ်ပြအောင်မလုပ်မိစေနဲ့ညရောက်တော့ကက်ဖ်ကလည်းဒီနေ့တော့ဒီလောက်ပဲကွာဟမ် training room ကမီးပွင့်နေပါလားဟာဟိုရှိနာလေးချက်နေတာပဲအဲ့ဒါက image training လားလှုပ်ရှားမှုတွေကငါနဲ့တိုက်ခိုက်တော့အခြေအနေကို copy ထားတာဟာဩကက်ဖ်ကပဲမေ့သေးဘူးလားဒူကောင်းဆောင်ရောဘာလုပ်နေတာလဲခါချူနံပါတ်8ကိုတိုက်ခိုက်ဖို့လေ့ကျင့်နေတာလေနောက်တစ်ခါတွေ့ရင်တစ်ချက်ထဲနဲ့ပိုင်းနိုင်အောင်လို့ပေါ့ခါချူနံပါတ်9လဲသူ့လိုအစွမ်းကြီးတယ်လို့သိထားရတယ်အဲ့ဒါကြောင့်ပို့ပြီးလေ့ကျင့်ထားမှာငါ့ရဲ့အဖွဲ့ကိုကောက်ွယ်နိုင်မှာဒီဘဲကတကယ်မိုက်တာပဲပြည်သူတွေရောငါတို့ကိုပါကောက်ွယ်ဖို့လုပ်နေတာဒူကောင်းဆောင်ခမရအတွက်အားတစ်ခုဖြစ်အောင်လို့ကြိုးစားပါမယ်ဝက်ပါဆန်မဲ့ရှိတဲ့ကောင်ကလာပြောင်နေတာလားဒါပေမဲ့ဝက်ပါဆန်တော့ညှို့လင့်ထားပေးမယ်ကက်ဖ်ကလည်းအိတ်ဆောင်ကိုပြန်သွားခဲ့ကညဘက်ကောင်းကင်မှာတော့ခိုက်ကျူတွေကမြို့ကိုဖျက်ဆီးပို့ကြောက်လာခဲ့ကြတယ်အဆုံးတစ်ချို့ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုထူပချူတင်ရှိပါတယ်